မင်္ဂလာပါပရိသတ်ကြီးတို့ဒီကနေ့မှာတော့2018ခုနှစ်ကထွက်ရှိထားခဲ့တဲ့ကိုရီးယားအချစ်ဆက်ကားလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အထက်ကျောင်းသားလေးတယောက်ကကျောင်းပြောင်းကျောင်းသူအစ်စ်လေးတယောက်ကိုတစ်ဖက်သက်ချစ်ခဲ့ပေမဲ့နှစ်ပေါင်းများစွာကြာပြီးနောက်တဖန်ပြန်လည်မတွေ့ခင်အကြာတယောက်နဲ့တယောက်မြို့ရှင်ခွဲခွာနေကြရပါတယ်။ကန်တရားကသူတို့ကိုပျော်ရွှင်စွာနဲ့နေရစီဖို့အကြောင်းဖန်ပေးလိမ့်မလား။ဒါတွေကိုသိရဖို့အတွက်ဒီဆက်ကားလေးကိုကျွန်တော်တို့နဲ့အတူကြည့်ကြည့်အောင်ပါ။2005ခုနှစ်ဇွန်လမှာဆိုတော့ဝီယမ်ဆိုတဲ့အထက်တန်းကျောင်းသားတယောက်ဟာသူ့ရဲ့ကျောင်းမှာခက်ဆိုးကောင်လေးတယောက်ဖြစ်ပြီးတော့တခြားကျောင်းသားတွေနဲ့ရန်ဖြစ်တဲ့အတွက်ဆရာအပြစ်ပေးတာကိုအမြဲခံနေရသူလေးပဲဖြစ်ပါတယ်။တနေ့ဆရာရိုက်တာကိုခံနေရစဉ်ကျောင်းပြောင်းကျောင်းသူအစ်စ်လေးစောင်းဟီနဲ့သူဆုံခဲ့ရပါတယ်။သူကသူမစီကိုရှီကပ်လိုက်ပြီးတော့သူလည်းပဲကျောင်းပြောင်းကျောင်းသားတယောက်ဖြစ်ကဒီအတွက်ကြောင့်ကျောင်းအစ်စ်မှာနေသားကြစီဖို့သူမကိုအကြံဉာဏ်ပေးနိုင်ပါတယ်လို့ပြောပါတယ်။သူမရဲ့ရုပ်ရည်တွင်ပြင်ကြောင့်ကျောင်းကကောင်လေးတွေဟာစောင်းဟီကိုစိတ်ဝင်စားနေကြပေမဲ့သူမကတော့နည်းနည်းလေးမှကျူမဆိုင်ခဲ့ပါဘူး။ကျောင်းပြောင်းရှင်းသူတဲ့ဝီယမ်ကိုစောင်းဟီကကွီကီလောက်ကြဖို့ပြောပါတယ်။ဆလန်ကတော့စနေခဲ့ပါပြီ။ဝီယမ်ကအရင်တွေခုံလာခဲ့ပြီးရွှေတွေပါပြန်လာခဲ့ပါတယ်။ချစ်စရာကောင်မလေးကသူ့ကိုဒီလိုလုပ်ဖို့ဖိတ်ခေါ်လာခဲ့ပါတယ်။တိတ်သွေးမနေတော့မနဲ့ဝီယမ်ကလည်းတဘောတူလိုက်ပါတယ်။စောင်းဟီကကျောင်းကနေအောင်မြင်စွာနဲ့ခိုးလစ်လာပြီးနောက်စံကိတ်အဆက်ဆိုင်ကိုသူ့အားခေါ်လာခဲ့ပါတယ်။ညနေစောင်းမှာဆိုတော့သူတို့ကလည်းအချိန်မရွေးဝယ်ယူနိုင်တဲ့စတိုးဆိုင်ကိုဝင်လိုက်ပြီးဝီယမ်ကကွန်တုံးတပူးကိုဝယ်လာခဲ့ပါတယ်။သူဘာဝယ်လာတယ်လဲဆိုတာကိုသူမကိုမပြောပြပါဘူး။သူကသူမရဲ့ပထမဆုံးအချိန်ကွီကီလုတ်ခဲ့တဲ့အချိန်ကဘယ်တုန်းကလဲလို့ကြောက်ကြောက်နဲ့မေးကြည့်လိုက်ပြီးတော့သူမကလည်းရှစ်တန်းတော့ကပထမဆုံးအချိန်ပဲလို့ပေါ့ပေါ့ပါနဲ့ပြန်ဖြေလိုက်ပါတယ်။ဝီယမ်ကလည်းရဲလိုက်ပြီးတော့များတော့အဖြစ်လူတွေဟာအဲ့ဒီအရွယ်လောက်မှဒီလိုအရာမျိုးတွေကိုမလုပ်တတ်သေးတာကြောင့်သူမကမိမဆိုးလေးပဲလို့ပြောလိုက်ပါတယ်။ဆောင်းဟီကအစကတော့ဆွေးစွာဖြစ်သွားပြီမဲ့သူ့ရဲ့အိတ်ကအထဲမှာကွန်တုံးတပူးကိုတွေ့သွားပြီးနောက်သူဘာတွေတွေးနေတယ်လဲဆိုတာကိုနားလည်သွားခဲ့ပါတယ်။တကယ်တော့သူမပြောတဲ့ကွီကီဆိုတာကအတန်းပြေးအောင်လို့ဆိုလိုတာဖြစ်ပြီးသူ့ကိုကြောင်းပြေးဖို့အတူခေါ်တာပဲဖြစ်ပါတယ်။သူမကသူ့ကိုပါရိုက်လိုက်ပြီးတော့သူဟာကိုအထင်ကြီးလို့နာကြောင်းအကျဲကြီးလောင်ရဲနေခဲ့ပါတယ်။ဆောင်းဟီကသူမကိုချစ်နေကြောင်းလာလာဝန်ခံနေတဲ့ကျောင်းကလူမိုက်တယောက်ကိုရှောင်းရှင်းတာကြောင့်ဘရိတ်ကလည်းကျောင်းထပ်ပြေးကြပါတယ်။ဝီယမ်ကသူနဲ့တွဲနေပါတယ်လို့တကြောင်လုံးကိုကြီးညာလိုက်ရင်တော့အကျိုးရှိလိမ့်မယ်လို့သူမကိုပြောပါတယ်။သူမကလည်းသဘောတူလိုက်ပါတယ်။ဒါပေမဲ့ဒီအတွက်သူဟာတခြားကျောင်းသားတွေနဲ့ရံမဖြစ်ရဘူးလို့ကတိတောင်းလိုက်ပါတယ်။လူဆိုးကောင်တို့အဖွဲ့ကလည်းသူတို့နှစ်ယောက်ကိုတွေ့သွားပြီးတော့ရှောက်လာခဲ့ကဆောင်းဟီကသူမဝီယမ်နဲ့တွဲနေပါတယ်လို့ပြောလိုက်ပါတယ်။ဒီစကားကလူမိုက်တွေဟာသူမကိုအနောက်အရှက်ပေးတာတွေရက်သွားပြီမဲ့လေဝီယမ်ကတော့ရန်စပြူလာခဲ့ပါတယ်။လူဆိုးကောင်ကဝီယမ်ကိုစတင်တိုက်ခိုက်ပြီးမဲ့ဝီယမ်ကသူ့ရဲ့ဂတိကြောင့်ပြန်လည်မခုခံခဲ့ပါဘူး။သူမအတွက်သူ့ရဲ့အကျင့်ဆိုးတွေကိုပြင်ဆင်ပါတယ်လို့သူမကိုတက်တီပြနိုင်လိုက်တာကသူမရဲ့နှလုံးသားကိုအရေးပျော်သွားစေခဲ့ပါတယ်။နောက်တရက်သူတို့နှစ်ယောက်ကအတူတူကြောင်းပြေးကြစဉ်အတန်းပိုင်ဆရာမကသူတို့ကိုလက်ပူးလက်ချက်ဖမ်းမိသွားပြီးတော့နှစ်ယောက်သားထွက်ပြေးကြပါတယ်။ဒီအချိန်ကသူတို့နှစ်ယောက်ပထမဆုံးအချိန်စိတ်လှုပ်ရှားခဲ့ရတဲ့အချိန်ပဲဖြစ်ပါတယ်။ရဲ့အနေငယ်ကြပြီးနောက်တညမှာဆိုတော့ဝီယမ်ကသူမကိုအိမ်ပြန်လမ်းလျှောက်လိုက်ပို့စဉ်ကုန်ကားတစ်စီးလမ်းအကြားထဲဖြတ်မောင်းဝင်သွားတာကိုသူမမြင်လိုက်ပြီးတော့ပုံနေခဲ့ပါတယ်။ဒါကသူမကိုအလွန်ခြောက်လန့်ပြီးတော့ရက်နဲ့ရှိပြီးတော့အစာမစားနိုင်ပဲမရွှေမပြဖြစ်နေခဲ့ပါတယ်။သူမပျော်သွားစေဖို့ဝီယမ်ကလည်းရေဒီယိုအခန်းကိုအပိုင်စီးလိုက်ပြီးတော့ဆောင်းဟီအကြိုက်ဆုံးတခြင်းကိုဆိုကတကြောင်လုံးကြအောင်အတန်လွှင့်ခဲ့ပါတယ်။ဒါကသူ့ကိုပြဿနာတက်စေပေမဲ့သူကတော့သူမပျော်မယ်ဆိုရင်တော့ဘာကိုမှကျူမဆိုင်ပါဘူး။အဲဒီနောက်သူမလိုအပ်တဲ့အချိန်တိုင်းတခြင်းဖွင့်နားထောင်နိုင်ဖို့ MP3 ဆက်လေးတစ်လုံးကိုပေးလိုက်ပါတယ်။သူမကလည်းအပြန်အလှန်နေတဲ့သူ့ရဲ့လက်ဖွားပေါ်မှာစုံတွဲနန်းနေတဲ့ပုံကိုဆွဲပေးလိုက်ပြီးတော့ဝီယမ်ကပင်လယ်ပြင်ပေးမှာသူမကိုကိုယိုကရနဲ့နမ်းလိုက်ပါတော့တယ်။နောက်တနေ့မှာဆိုတော့သူမကြောင်းမလာတာကြောင့်သူမရဲ့အိမ်ကိုလိုက်တွားကြည့်ခဲ့ပြီးသူမရဲ့အဖေကအရက်အလွန်အကျွံမှုကအယရာတိုင်းကိုဖျက်ဆီးပြစ်တာကိုတွေ့ခဲ့ရပါတယ်။ဆောင်းဟီကသူ့ကိုမြင်တဲ့အခါမှာတော့လန့်သွားခဲ့ရပြီးပြန်သွားဖို့ပြောခဲ့ပါတယ်။နောက်ရက်တွေမှာလည်းသူမကြောင်းပြတ်ခဲ့ပါတယ်။ရုတ်တရက်ဝီယမ်စီကိုသူမရဲ့ဖုန်းဝင်လာခဲ့ပါတယ်။သူမရဲ့အဖေဟာသူမနဲ့အမေကိုရှာတွေ့သွားပြီဖြစ်တာကြောင့်ဒီမြို့ကနေထွက်သွားရတော့မယ်လို့ပြောလာပါတယ်။သူတို့သားအမိကအရက်သမားအဖေရန်ကနေထွက်ပြေးနေကြရတာပဲဖြစ်ပါတယ်။ဒါကြောင့်ပဲသူမကတမျိုးကနေတမျိုးကျောင်းအမြဲတမ်းပြောင်းနေရတာပဲဖြစ်ပါတယ်။သူမဟာမြေဝေအကြားကနေသူ့ကိုနှုတ်ဆက်သွားခဲ့ပြီးတော့ဘဲကိုပြောင်းသွားတယ်လဲဆိုတာကိုမပြောသွားခဲ့ပါဘူး။ဒီလိုနဲ့ပဲနှစ်အနေငယ်ကုံဆုံးလာခဲ့ပြီးတော့ဝီယမ်ကလည်းအထက်တန်းကျောင်းကနေဘွဲရထားပြီးပဲဖြစ်ပါတယ်။သူဟာတက်ကတော်မတက်ချင်တာကြောင့်အခုကြက်ကြော်ကိုရောင်းနေခဲ့ပါတယ်။တနေ့မှသူ့ရဲ့အချစ်ဆုံးတငယ်ချင်းကဟမ်ကွတ်တက်ကတော်မဂ္ဂဇင်းတစ်ဆောင်ကိုယူလာပေးလိုက်ပြီးတော့မဂ္ဂဇင်းကဘာမှာဆောင်းဟီရဲ့ပုံကိုတွေ့လိုက်ရပြီးအခုသူမကကိုရီးယားရဲ့အကောင်းဆုံးတက်ကတော်တစ်ခုမှတက်ရောက်နေတယ်လို့ဆိုလိုတာဖြစ်ပါတယ်။အဲ့ဒီတက်ကတော်မှာတက်ရောက်နိုင်ဖို့အတွက်သူစားလို့ရန်ဓာကလန်းစာဖြစ်လာခဲ့ပါတယ်။ဒါပေမဲ့ဒီတက်ကတော်ကိုတက်ရောက်ဖို့သူမြန်မမီဘူးလို့မိဘတွေကယုံကြည်ထားတာကြောင့်သူ့ကိုရဲခဲ့ကြပါတယ်။
ဒါပေမဲ့သူမကိုထပ်တွေ့ရမယ်ဆိုတဲ့အတွေးကသူ့ကိုအားဖြစ်စေခဲ့ပါတယ်နောက်ဆုံးမှာတော့ဝီယမ်ကကျောင်းဝင်ခွင့်စာမေးပွဲအောင်တွားခဲ့ပြီးတော့သူမကိုရှာတွေ့ဖို့နှီးမျိုးစုံနဲ့စူးစမ်းပါတယ်ညံကြီးရှင်ဝီယမ်မှာသူမကိုရှာတွေ့ရဖို့အနီးအနားကစံကိတ်အဆက်ဆိုင်ဒီဇိုင်းကိုတွားခဲ့ပြီးတော့သူမနဲ့တကယ်တွေ့ရှိခဲ့ရပါတယ်ဆောင်းဟီကဒီဇိုင်နာတယောက်ဖြစ်လာဖို့ fashion ပညာကိုတင်ယူနေခဲ့ပါတယ်သူမနေနေတဲ့အဆောင်ကိုပြောင်းလာတဲ့တပြိုင်နက်တည်းသူမကသူမစီမှာချစ်သူရှိနေပါတယ်လို့ပြောလာခဲ့ပါတယ်ဒီလိုဖြစ်နိုင်ရှိကိုသူမတွေးမိခဲ့ပဲနဲ့သူမရဲ့စကားကသူ့ကိုယူသွတ်သွားစေခဲ့ပါတယ်သူမရဲ့ချစ်သူကဘလုံးအတင်းကောင်းဆောင်ဖြစ်တာကြောင့်ဝီယမ်ကလည်းဝင်ကစားဖို့ဆုံးဖြတ်ခဲ့ပါတယ်ဝီယမ်ကဘာကြောင့်သူ့ကိုချစ်တာလဲလို့မေးပါတယ်သူမကသူ့ကိုချစ်မိသွားစေဖို့3စက္ကန့်ပဲကြာခဲ့တယ်လို့ပြောပါတယ်ဆောင်းဟီကသူ့ကိုမမြင်ချင်းပဲချစ်သွားခဲ့တာဖြစ်ပြီးဝီယမ်ကတော့သူ့အရေးနေပြီဆိုတာကိုသိနေခဲ့ပါတယ်တရက်မှာဒီကနေ့ကသူမရဲ့မွေးနေ့ဆိုတာကိုသူအမတ်ရလိုက်ပြီးတော့ပန်းစည်းလေးဝယ်ကသူမရဲ့နှလုံးသားကိုပြန်လဲသိမ်းပိုက်နိုင်ဖို့ပန်းပေးမယ်လို့စီစဉ်ထားခဲ့ပါတယ်ကန်ဆိုရှင်တော့ဆောင်းဟီနဲ့သူမရဲ့ချစ်သူတို့ဟာကားတစ်စီးအထဲမှာအတူရှိနေပြီးတော့သူကသူမကိုဆွဲကြိုးလေးဝတ်ပေးနေတာကိုတွေ့လိုက်ရပါတယ်ဝီယမ်ကလည်းကားမန်ကိုခွဲလိုက်ပြီးတော့ထွက်ပြေးသွားခဲ့ပါတယ်စာကြည့်တဲ့အထဲမှာဝီယမ်ကဆောင်းရဲ့ချစ်သူတခြားကောင်မလေးတယောက်ကိုဥရောပခေါ်တွားပေးမယ်လို့ကတိပေးနေတဲ့အတန်ကိုအမတ်မထင်ကြားလိုက်ရပါတယ်ကြည့်ရတဲ့လောက်တော့သူဟာဘလုံးပွဲနိုင်ရင်တော့ဥရောပကိုခေါ်တွားမယ်လို့ဆောင်းဟီကိုလည်းပြောနေပုံပေါ်ပါတယ်ဒါတွေကိုတိနေဝီယမ်မှာအတင်းအနိုင်ရဖို့ကူညီပေးရန်ဆက်ဆရှင်းမှာတွန့်နေပေမဲ့ဆောင်းဟီဥရောပခရီးစဉ်တွားဖို့ကိုဘယ်လောက်အတဲအတန်ဖြစ်နေတာလဲဆိုတာကိုမြင်ပြီးတော့သူ့ရဲ့အတင်းအနိုင်ရအောင်သူကစားပေးနိုင်တွားခဲ့ပါတယ်ဝီယမ်စစ်မှုမထမ်းရခင်ဆောင်းဟီကချစ်သူနဲ့လမ်းခွဲလိုက်ပြီးတော့သူစစ်တပ်အထဲဝင်ဖို့လိုက်ဖို့ပေးခဲ့ပါတယ်အဲ့ဒီညကိုသူတို့နှစ်ဦးအတူအချိန်ကုန်ဆုံးခဲ့ကြရပါတယ်အရက်မူးနေတဲ့ဝီယမ်ကအပြင်ဘက်မှာအိတ်ခဲနေခဲ့ပြီးအိမ်သာအထဲမှာအိပ်ပျော်သွားခဲ့ပါတယ်သူဟာနေရာအနှံ့မှာအလေးစွန့်ထားပြီးတော့ဆောင်းဟီကသူလှုပ်ထားတဲ့အညစ်အကြေးတွေကိုရှင်းပေးခဲ့ရပါတယ်သူမျက်နှာပူမနေရစေဖို့ဆောင်းဟီကလည်းမနဲ့အစောကြီးထပြန်သွားခဲ့ရပါတယ်ဝီယမ်ကအလွန်ရှက်နေခဲ့ပြီးအဲ့ဒီနောက်ပိုင်းမှာတူမနဲ့အဆက်အသွယ်မရခဲ့တော့ပါဘူးနေ့အနေငယ်ကြာခဲ့ပြီးဆောင်းဟီနဲ့ဝီယမ်တို့ကပြန်မဆုံကြသေးပါဘူးဝီယမ်ကချမ်းသာတဲ့ကောင်မလေးတယောက်နဲ့လက်ရှိတွဲနေခဲ့ပါတယ်သူကအခုဂျင်တစ်ခုမှာ personal trainer အဖြစ်အလုပ်လုပ်နေခဲ့ပါတယ်တနေ့မှာတော့သူဆောင်းဟီကိုလမ်းမှာတွေ့လိုက်ရပြီးသူမအနောက်လိုက်လာခဲ့ပါတယ်သူမကအချိန်ပိုင်းအလုပ်နဲ့ moral လုပ်နေခဲ့ပြီးအဲ့ဒီအချိန်မှာ single ဖြစ်နေခဲ့ပါတယ်သူမတို့ကပြန်လဲတွေးဆုံကြပြီးတော့ဝီယမ်ကသူမရဲ့ moral အလုပ်အတွက်ကိုပိုင် driver လုပ်ပေးမယ်လို့ပြောလာပါတယ် moral အလုပ်ကပိုက်ဆံအတော်ရတာကြောင့်ဆောင်းဟီကိုဒီဇိုင်နာအလုပ်အားလဲလျှော့လိုက်ဖို့တွန်းအားပေးနေပါတယ်ဒါပေမဲ့ဝီယမ်ကသူမရဲ့အိမ်မက်ကိုသူမအားတတိပေးခဲ့ပါတယ်တနေ့ရှူတင်ကိုတွားနေစဉ်သူမရဲ့ထုတ်လုပ်တူစီကနေဖုန်းဝင်လာခဲ့ပြီးတော့သူမရဲ့အခန်းကိုဖျက်လိုက်တာကြောင့်သူမတွားစရာမရှိတော့ပါဘူးသူမကိုနစ်သိပ်ပေးဖို့အတွက်ဝီယမ်ဟာအနီးအနားကပိတ်သိမ်းထားတဲ့နေရာတနေရာကိုခေါ်တွားပေးခဲ့ပါတယ်သူတွေကပျော်ရွှင်ကြည်နူးနေကြပေမဲ့ဝီယမ်စီမှာရှစ်သူရှိတယ်ဆိုတာကိုဆောင်းဟီကတတိယလိုက်တာကြောင့်သူမကိုနမ်းဖို့ကိုလက်မခံခဲ့ပါဘူးဝီယမ်ဟာသူမကိုသဘောကျနေစေပါလို့ဝန်ခံလိုက်ပါတယ်သူကသူနဲ့တွဲဖို့သူမကိုပြောပြီးတော့ဆောင်းဟီသူ့ကိုချစ်နေသေးဆဲဆိုရင်တော့သူ့ရဲ့ချစ်သူနဲ့လမ်းခွဲလိုက်ဖို့အဆင်သင့်ဖြစ်နေပါတယ်ဆောင်းဟီကအပြစ်ရှိတယ်လို့ခံစားမိတာကြောင့်သူနဲ့ထပ်မတွေ့တော့ဘူးလို့ပြောပါတယ်ဝီယမ်ကသူမကိုတွေ့ဖို့အတွက်ရိုက်ကွင်းကိုလိုက်တွားခဲ့ပြီးတော့သူမကိုပဲလိုချင်တာပါလို့ပြောလိုက်ပါတယ်သူမကစိတ်တွေရှုပ်နေခဲ့ပြီးထွက်သွားရှင်နေခဲ့ပါတယ်သူမရှောက်သွားတဲ့အချိန်မှာပုတ်ပြားတစ်ချက်သူမအပေါ်ကြားမလို့ဖြစ်ခဲ့ပေမဲ့ဝီယမ်ကကယ်ပေးလိုက်ပါတယ်သူတို့ကဆေးရုံမှာပြန်လဲတင့်မြတ်နေကြပြန်ပါပြီဒီနေရာကသူ့ရဲ့တရုတ်ပြဆိုင်ပွဲကိုကြားစေခဲ့ပါတယ်နောက်ထပ်နှစ်တချို့ကုံဆုံးလာခဲ့ပြီးတော့အခုတော့သူတို့နှစ်ယောက်အတူနေကြပါပြီဝီယမ်မှာအခုချိန်ထိအလုံးလက်မဲ့ဖြစ်နေသေးဆဲဖြစ်ပြီးဆောင်းဟီကတော့လက်ရှိမှာဒီဇိုင်နာတယောက်ဖြစ်နေပါတယ်သူတို့ကစုံတွဲအစ်စ်တွဲလို့ပျော်ရွှင်စွာနဲ့နေကြပြီးတော့နေရာအတူရှိနေတဲ့စက္ကန့်တိုင်းကိုကြည်နူးခံစားနေကြပါတယ်အလုံးလက်မဲ့ဖြစ်တာကြောင့်ပိုက်ဆံမရှာနိုင်တဲ့အတွက်ဝီယမ်မှာစိတ်ပြတ်နေမိပါတယ်သူ့ရဲ့တငယ်ချင်းတွေကလက်ထပ်ကြဖို့အကြောင်းအစပြိုးပေးကြပေမဲ့ဝီယမ်မှာဆောင်းဟီကိုလက်ထပ်ဖို့ပိုက်ဆံအလို့လောက်မရှာနိုင်မှစိတ်ပူနေမိပါတယ်ဒါကြောင့်သူဟာဒီအကြောင်းကိုဖုံးဖိကာကွယ်ရင်းနဲ့လူတိုင်းရဲ့စိတ်အခြေအနေကိုဖျက်ဆီးသွားခဲ့ပါတယ်သူတို့ကြုံခဲ့ရတဲ့မတော်တဆမှုကဝီယမ်ရဲ့ကြောမှာဒဏ်ရာရသွားစေခဲ့တာကြောင့်ကိုကရဆရာတယောက်ဖြစ်ဖို့အရေးအသွေးမပြည့်မိပဲတင့်တဲ့ကောင်းမွန်တဲ့အလုပ်တစ်ခုရဖို့တားမြစ်နေတယ်လို့ဖြစ်နေကဆောင်းဟီကအပြစ်မကင်းတယ်လို့ခံစားနေရပါတယ်ရက်အနေငယ်ကြပြီးနောက်ဆောင်းဟီဟာကမ်ပဏီကသူမကိုဘယ်ဂျီယံပို့နေတယ်လို့ပြောပါတယ်ဝီယမ်ကသွားဖို့တာပြောတာကြောင့်သူ့ရဲ့တုတ်ပြတ်မှုကိုသူမသဘောမကျခဲ့ပါဘူးတနေ့မှာတော့ဆောင်းဟီရဲ့အဖေကွယ်လွန်သွားခဲ့ပါတယ်ဆောင်းဟီဟာသူမရဲ့ဘဝမှာအဖေကိုမုန်းခဲ့ပေမဲ့ဒီလိုဖြစ်တော့လဲဝမ်းနည်းနေမိတာကြောင့်ခံစားချက်တွေရောပြုံးနေခဲ့ပါတယ်တနေ့မှာဝီယမ်ကသူဘာတွေတွေးမိနေတယ်လဲဆိုတာအချစ်ဆုံးတငယ်ချင်းကိုပြောပြပါတယ်ဝီယမ်မှာတူတာဆောင်းဟီနဲ့မတွေးမိခဲ့ရင်တော့အခုတူဘဲနေရာရောက်နေမလဲဆိုတာကိုသိရှိနေမိပါတယ်သူဆရာတယောက်အနေနဲ့ဘဝကိုပျော်ရွှင်နေပြီးတော့ချမ်းသာတဲ့ရီစာဟောင်းလေးနဲ့လက်ထပ်နေရင်တော့လက်ထပ်နေမှာဖြစ်ပါတယ်သူကသူ့ကိုဒဏ်ရာရစေခဲ့တဲ့မတော်တဆမှုကနေဆောင်းဟီကိုဝင်းကဲပြီးခဲ့တာကိုနည်းနည်းနောင်တရနေမိပါတယ်တငယ်ချင်းဖြစ်တဲ့သူကအတိတ်ပဲမရှိတာတွေပြောနေရကနေရက်ဖို့သူ
သူ့ကိုတားရန်ကြိုးစားပေမဲ့သူကတော့ဆက်ပြောနေဆဲဖြစ်ပါတယ်အခုအချိန်ထိသူအလုံးလဲမဲ့ဖြစ်နေရတာကသူမအပြစ်ဖြစ်တယ်လို့မျိုးပဲသူကသူရဆက်ပြောနေခဲ့ပါတယ်သူမကိုစတွေ့ကြတဲ့ကသူ့ရဲ့ဘဝဘယုတ်ဒုက္ခတွေဖြစ်နေခဲ့ရပါတယ်ဒါပေမဲ့သူ့အတွက်ကန်ဆိုးတာကတော့စောင်းရီဟာသူပြောတာမှန်သမျှကိုကြားသွားခဲ့ပါတယ်စောင်းရီကဒါရီအားလုံးကိုကြားပြီးတော့အလွန်စိတ်မကောင်းဖြစ်သွားပါတယ်သူမကသူ့ကိုနောင်တရသလားလို့မေးပေမဲ့သူဘာမှပြန်မပြောနိုင်ပါဘူးစောင်းရီဟာကိုနာကျင်အောင်လှုပ်ပြီးတော့သူမစီကိုပြန်လာခဲ့တာအားလုံးကသူ့ရဲ့ဆုံးဖြတ်ချက်သာဖြစ်တာကြောင့်ဒါရီအတွက်သူမကိုအပြစ်တင်လို့မရဘူးလို့ပြောပါတယ်ဝီယမ်ကသူမကိုတောင်းပန်ပေမဲ့စောင်းရီကသူ့ကိုအလွန်စိတ်ပြတ်သွားပါတယ်သူမကတကခုအစိမ့်မပြေတိုင်းသူမအမိကိုအမြဲအပြစ်တင်တတ်တဲ့သူမအဖေနဲ့သူ့ကိုနိုင်ပြောခဲ့ပါတယ်စောင်းရီဟာစိတ်နာသွားပြီးတော့နောင်တမရခင်မှာသူ့ကိုစွန့်ပစ်ခဲ့လိုက်ပါတယ်သူမကသူမအခြေအဆုံးတော့အမျိုးသားကတကယ်တော့သူမနဲ့ဆုံခဲ့ရတာကိုနောင်တရတယ်ဆိုတဲ့အတွက်အယုတ်ကျိုးပြတ်ဖြစ်နေခဲ့ပါတယ်တညမှာဆိုတော့တို့တွေဟာပန်းချံတစ်ခုအထက်မှာတွေ့ဖြစ်ကြပါတယ်စောင်းရီကဝီယမ်အထက်တန်းကျောင်းမှာပြီးခဲ့တဲ့ MP3 ဆက်လေးကိုအခုထိနားထောင်နေစေပဲဖြစ်ပါတယ်သူမကသူမအဖေပြဿနာရှာတိုင်းစိတ်ပြန်လေလန်းဆန်းစီဖို့အကြိုက်ဆုံးတခြင်းလေးကိုနားထောင်ခဲ့ပေမဲ့သူကြောင့်သူမဒီတခြင်းကိုနားထောင်ရလိမ့်မယ်လို့ဘယ်တော့မှမတွေးခဲ့ဘူးလို့ဝီယမ်ကိုပြောပြပါတယ်ဝီယမ်မှာနောက်တစ်ချိန်ထပ်တောင်းပန်ခဲ့ပြီးတော့ဒူးထောက်ကခွင့်လို့ပေးဖို့တောင်းဆိုပါတယ်သူကမကြခင်သူအလုပ်တစ်ခုရတော့မှာပါလို့သူမကိုပြောပါတယ်စောင်းရီကလည်းဘယ်ဂျီယမ်ကိုတွားဖို့ဆုံးဖြတ်ထားပြီးပဲဖြစ်ပါတယ်ဝီယမ်ကသူမကိုစောင့်နေရှင်ပေမဲ့သူမကတော့သူ့ရဲ့ဆက်လန်းကိုအပီးတိုင်ရက်ဆဲလိုက်ဖို့ဆုံးဖြတ်ကပြတ်သားနေခဲ့ပါတယ်သူမကသူ့ကိုခွင့်မလွတ်နိုင်သေးတာကြောင့်ထွက်သွားခဲ့ပါတယ်လက်ရှိနေ့ရက်မှာဝီယမ်ဟာ PE ဆရာတယောက်အနေနဲ့အလုပ်လုပ်နေခဲ့ပါပြီတင်ကန်းစာတင်ကြားနေတဲ့ကျောင်းသူကျောင်းသားတွေကစာတင်တိုင်းသူအမြဲမပြောမရွှင်ဖြစ်နေတယ်လို့အပြစ်ပြောကြပြီးတော့သူ့အခြေဥအကြောင်းကိုပြောပြရန်တောင်းဆိုကြပါတယ်သူကစောင်းရီအကြောင်းအသေးစိတ်အားလုံးပြောပြလိုက်ပြီးတော့ကလေးတွေအားလုံးကလည်းတဘောတွေ့နေကြပါတယ်သူတွေးမိတိုင်းပထမဆုံးပေါ်လာတတ်တဲ့သူအပြစ်ကင်းစင်တဲ့ငဲချစ်လေးကသူ့ရဲ့စိတ်ထဲမှာအမြဲတည်းဝဲနေခဲ့ပါတယ်ရုတ်တရက်တနေ့မှာတော့မမျောလင့်ထားပဲစောင်းရီကသူ့စီကျောင်းကိုလာလေခဲ့ပါတယ်သူမဟာဘေဂျီယမ်ကတိတ်မကြတေးခင်ကမှပြန်ရောက်လာတာဖြစ်ပြီးဝီယမ်အတွက်သတင်းကြီးတစ်ခုယူဆောင်လာပါတယ်စောင်းရီဟာမကြခင်တစုံတယောက်နဲ့လက်ထပ်တော့မှပဲဖြစ်ပါတယ်သူမကဒီအကြောင်းကိုသူ့အားလူကိုယ်တိုင်လာပြောဖို့လွတ်တယ်လေလို့ပြောပါတယ်သူတို့ညောင်လုံးအတွက်အခြေအနေတွေကကမောက်ကမဖြစ်သွားခဲ့ပါပြီဝီယမ်ဟာမင်္ဂလာပွဲကိုတက်ရောက်ချင်တာကြောင့်သူ့စီဖိတ်စာပို့လိုက်ဖို့သူမကိုပြောလိုက်ပါတယ်မင်္ဂလာပွဲမတိုင်ခင်ဝီယမ်သူ့ရဲ့တငယ်ချင်းတွေနဲ့မူအောင်တောက်လိုက်ပြီးတော့အာရရတိုင်းအတွက်ဝမ်းနဲ့ပက်လက်ဖြစ်နေရှာပါတယ်သူကလူတူကင်းမဲ့တဲ့တနေရာကိုတွားဖို့သူ့ရဲ့တငယ်ချင်းတွေကိုခေါ်ပြီးငားများချင်တစ်ခုကိုတွားခဲ့ကြပါတယ်သူတို့ကမင်္ဂလာပွဲအကြောင်းကိုဝီယမ်မတွေးမိစေဖို့အဲ့ဒီညကိုအဲ့ဒီနေရာမှာပဲကုံဆုံးကြဖို့စီစဉ်လိုက်ကြပါတယ်သူမဟုတ်တဲ့တခြားတယောက်ကိုလက်ထပ်တော့မယ်ဆိုတဲ့အတွေ့ကသူ့ကိုရင်ကွဲစေပြီးတော့သူမအကြောင်းတွေးရင်းနဲ့မျက်ရည်ကျမိခဲ့ပါတယ်ဒါပေမဲ့တစုံတရာကသူ့ရဲ့အတွေးကိုပြောင်းလဲတွားစေခဲ့ပြီးမင်္ဂလာပွဲကိုတက်ရောက်ဖို့တူဆုံးဖြစ်လိုက်ပါတယ်မနေ့အစောကြီးမှာသူ့တငယ်ချင်းတွေကိုနိုးလိုက်ပြီးတော့သူ့ကိုကူညီပေးဖို့တောင်းဆိုပါတယ်သူဘာတွေစီစဉ်နေတာလဲသူ့တငယ်ချင်းတို့ရဲ့အကူအညီနဲ့စောင်းရီရဲ့အခန်းထဲကိုလူဝင်လို့မရအောင်ရှင်းထားပေးလိုက်ပြီးသူမကိုတယောက်တည်းရှိစေခဲ့ပါတယ်ဝီယမ်ကမင်္ဂလာပွဲမစခင်ကိုရိုင်းကိုကြတစုံတရာပြောချင်တာကြောင့်သူမရဲ့အခန်းထဲကိုဝင်လာခဲ့ပါတယ်သူဟာသူမကိုနာကျင်စေခဲ့ရတဲ့အတွေ့မျိုးဝင်မိခဲ့တာကိုနောင်တရမိပါတယ်ဒါပေမဲ့သူမကြောင့်သာအခုတူရှိနေတဲ့ဘဝနေရာတစ်ခုကိုရောက်နိုင်တာဆိုတာကိုနားလည်လိုက်ပါတယ်သူမကအထက်တန်းကျောင်းမှာသူ့ရဲ့အကျင့်ဆိုးပြောင်းအောင်ကူညီပေးခဲ့ပြီးတော့တက်ကရိုတက်ဖို့အတွက်ခွန်အားတစ်ခုဖြစ်စေကအခုဆိုရင်တော့အချိန်ပြည့်စရာတရားအနေနဲ့ဘဝကိုပျော်နေခဲ့ပါပြီသူ့ရဲ့ဘဝကိုသူမပြုံးတိအောင်မလုပ်ခဲ့ပါဘူးသူမသူ့ရဲ့ဘဝထဲရောက်လာခဲ့တာကြောင့်အခုအချိန်မှာအမြင့်တနေရာကိုသူရောက်နေရတာပါလို့ဖွင့်ဟလိုက်ပါတယ်သူမကိုလဲလွတ်လိုက်ဖို့သူ့ရဲ့နှလုံးသားကကုတ်ကတ်ထားခဲ့ပေမဲ့သူမပျော်ရွှင်ပါစေလို့တူဆုတောင်းပေးခဲ့ပါတယ်သူမကလည်းသူမရဲ့ပြင်းစရာကောင်းပြီးအယောင်မဲ့နေတဲ့ဘဝကိုအယောင်ဆုံးစေခဲ့တဲ့အတွက်ကျေးဇူးတင်စကားပြောပါတယ်သူမပါခဲ့ပဲသူမဘဝကကောင်းမွန်ခဲ့မှာမဟုတ်ပါဘူးသူကသူမခက်ခဲနေတဲ့အချိန်တိုင်းမှာအနာကနေအမြဲရှိနေပေးခဲ့ပါတယ်ဆက်ကစောင်းရီတို့တားကိုလက်ထပ်ဖို့ဂတိတစ္ဆာစကားဆိုလိုက်တဲ့အချိန်မှာအဆုံးသတ်သွားခဲ့ပါတယ်ဝီယမ်ကသူ့အတွက်ခက်ခဲပေမဲ့လည်းပြုံးနေခဲ့ပါတယ်အရေးကြီးတာကစောင်းရီရဲ့ပျော်ရွှင်မှုဖြစ်တာကြောင့်သူဒါကိုမဖြတ်စည်းရှင်ပါဘူးအချစ်ဆိုတာကဖူးစာရှင်နဲ့တွေးဆုံယုံတမဟုတ်ပဲအချိန်မှန်မှာတွေးဖို့လည်းလွယ်ပါတယ်ဘလောက်ပဲခက်ခဲနေပါစေအချစ်စက်ကယူဆောင်လာပြီးတဲ့ပျော်ရွှင်မှုကိုတင်တတိယနေတင်ပါတယ်အရာအလုံးအရန်နောက်ကျမတွားခင်မှလည်းဒါကိုကျေးဇူးတင်ပါတယ်တင်တာဝီယမ်ရဲ့နေရာမှာဆိုတော့ဘာလုပ်လိမ့်မလဲကွန်မန့်ထဲမှာဝင်ရောက်ရေးပေးကြပါဦးနော်ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ